Kandong maro bhin yodhe miyano manyo jyo ye shikho bhuza bhu miyo man layo karo laja jindhi udha. Bhuza wanda dhagasa gharawa banama kaumu kudho kan sirana. Yande yagur marra vaso jaundai dholaya vi jaundai adventrindong no muja kundho. Sacha sadhen dangaro shindu miyano adanga kongo ayom yu yue. Vāzo dīngān dōne dhākvā nēzōn sākā lūrānyēn dhāna kāumu kūtō kānsirana. Dharana kōngtōng bāne dhākvā ngāpāzo dīlā rōmyādō kō kāngyū jēntōng sāuti lādā pētō dīlā kāumu kūtō kānsirana. Bwāmyāse bwāmyā lādā pētō bāvanā māyā bōnyā kūtō kānsirana pia pia dōjāo. Mimiro lōmashīya madāngdā ātō nītā bēdān yāma kātīndō dī. Bhavārāṁ bhavārāṁ kīn lūt nyanyā kūm yīvī. Mimīrū lūlā ā dāngdā ā nidhā ā miyānū ā bānsīn ā tō. Lō kīsū bādīsū kāngyū chāntā jatayī mīngalā pīyā pīyārū nībī zūnyā kūmīngkīn āng yā pīyātō nībā mābhūgū. Yā lūy yāu lūy miyāmāv bīu lūy nāyīngyā tō dūrō kāngmīyā pīyācā bāsī. Āmbāndī. Dītarāne nātaha Piensā dīlān Tamāyā sāmi Nōgāng gātavā Dīlān dītā Mībāndī Dūdīyāmbī Āhāmbāndī Dītarāne nātaha Piensā dīlān Tamāyā sāmi Nauka gadawi Ahambandi Dītarani nātaha Piensa dīlān dītā Mībhāni arahā do dhamma dhambu dhātā Dhuni yami Dhani yami dhamantarana kisami Dharana yami Kami Mudhavada viramani dhikhabarandamadi yami Khabarandamadi yami Dhila Naibhānātā Dengan lirik saya Dua lirik Oke, alu melai sulai bawang ya. Tanggata Dima Nibhanata Pisayo Hodu Tangaro Bawang A Tanggagongu Shimanywe Iwazo Tenganogo Saka Ludamba I Shemya Phaya Ikamudhi Dukha Khadde Chonyayama Mianayvani Yayaya Jau Agandha Atau Abha Phipazita Shemya Phaya Tadu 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 Okay, hope you have a
ဲရေစက်မချခင်တရားလေးနည်းနည်းနားကြအောင်နော်ကဲဒီနေ့သာသနာတော်နေ့2563ခုနေ့ကောဇာတက္ကရ1382ခုနေ့ဝါစုလပြည့်ကျော်10ရက်နေ့မှာဓမ္မရရဝါစုကျောင်းတိုင်းသို့လာရောက်ပြီးတော့ကျောင်းတိုင်းမှာသတင်းသုံးညတဲ့စာချစာသင်တန်ဃာတော်ရှင်သူမြတ်တို့အားဝါစုသင်္ကန်းနဲ့နေစွမ်းတို့ကိုဆက်ကလူရန်ညတဲ့အလူရှင်မိသားစုများကမန္တလေးမြို့ဆက်မှုတဲ့ဧတုခလမ်း62လမ်းမှာနေထိုင်ကြတဲ့ဖခင်ဦးလအောင်မိခင်တော်ပြီးညီမမမြင့်မြင့်ခင်တို့အားရည်စူးပြီးတော့ဥဧကိုနှင့်မောင်နှမတစုပန်းဤဖြူစတူမိသားစုတို့ကနေပြီးတော့ကျောင်းတိုင်းမှာသတင်းသုံးညတဲ့တန်ဃာတော်ရှင်သူမြတ်အပေါင်းတို့အားတန်ဃဂုံကိုရည်မှန်းပြီးဝါစုသင်္ကန်းနဲ့နေစွမ်းတို့ကိုဆက်ကလူတန်းကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့တို့သူတော်စင်များတို့သူတော်စင်တို့လည်းလောကမှာနေရင်းနဲ့စွန့်နိုင်သမျှလောကတာဝန်ကိုလည်းထမ်းသာသနာတာဝန်ကိုလည်းစွန့်နိုင်သမျှထမ်းတဲ့အနေနဲ့ကျောင်းတိုင်းမှာသတင်းသုံးညတဲ့တန်ဃာတော်ရှင်သူမြတ်တို့ဟာတန်ဃဂုံကိုရည်မှန်းပြီးတော့ဒီလိုဝါစုသင်္ကန်းဆက်ကလူရန်ညတာတို့သူတော်စင်များခစ်တေစနစ်တွေပြောင်းလာတော့အဲပြောင်းလဲမှုလေးတွေတော့ရှိတယ်ဦးဇင်းတို့ကိုရင်ဝိခါစားကတော့ဒီလိုသင်္ကန်းဆိုတာဝါစုသင်္ကန်းကတ်တဲ့ပုဂ္ဂိုလ်ဆိုတာတကြိမ်မကိုမရဘူးအောင်ဦးဇင်းတို့ကရှားကြတယ်နော်ဦးဇင်းကမန္တလေးကိုရောက်တော့1339ခုနှစ်ကိုနှစ်သားကရောက်တာအခု52နှစ်ဆိုတော့မန္တလေးရောက်တာ44နှစ်လောက်ရှိသွားပြီနော်အဲ့ဒီတက်တန်းဆိုတော့ဦးဇင်းတို့ငယ်ငယ်တုန်းကမန္တလေးမြို့ကဘုံစွမ်းလောင်းဆိုတာလည်းမရှိဘူးနော်ဘုံစွမ်းလောင်းဆိုတာအခုလိုအသင်းဖွဲ့တွေနဲ့လောင်းနေဆိုတာမရှိကြဘူးနော်အဲအဲ့ဒီရဲ့နောက်ပိုင်းကျမှဆရာတော်တန်ဃာတော်တွေတရားဟောတာတွေများလာကြပြီးတော့တန်ဃာအတွက်ဒါမျိုးလေးတွေလှုပ်ပေးရင်ကောင်းမယ်ဆိုပြီးတော့အဲ့ဒီကနေပြီးတော့ဘုံစွမ်းလောင်းအသင်းတို့ဘာတို့ဖြစ်လာကြတာနော်။နောက်အဲ့တော့ကတော့ဆွမ်းငိုင်လေးတွေရှိပေမဲ့လေဆွမ်းငိုင်လေးတွေကလည်းဝါစုချင်းဆိုရင်ဝါစုသင်္ကန်းကက်ရကောင်းမှန်သိပြီးတော့မသိကြအောင်တော်တော်များများကတော့နာမည်ကြီးတဲ့ဆရာတော်တွေစီသွားကြလှူကြနေတယ်အဲလုံးလက်ခတ်ပြီးတော့စတင်သားကတော်တော်ကိုဒုက္ခရောက်ကြရတာရှိဥစဉ်တို့ကိုရင်ဘဝတုန်းကတော့ဘလူလေးတွေလှုပ်ကြအောင်ဆိုတော့အဲ့ဒါမျိုးဆုံးငံသွားတဲ့အခါသူများကပိုက်ဆံလေးတွေလှူလိုက်တာရှိတယ်နော်အဲအဲ့တော့ကတော့တကြက်တို့ငမ်းမှုတို့အဲ့တော့ကတမတ်တို့ရှိသေးတယ်နော်အဲဥစဉ်တို့ဒီကနေပြီးတော့ဈေးကျို့သွားရင်လည်းမြင်းလဲလေးနဲ့သွားရတာရှိတယ်နော်မြင်းလဲလေးနဲ့ဖျားကြီးနန်းနေပြီးတော့လိုက်သွားတာအဲ့လို့ဆိုသူများလှူတဲ့ဟာလေးတွေကိုစူဘူးလေးလှုပ်ထားတာရှိတယ်အဲ့ဒီစူဘူးလေးနဲ့ထည့်ထားပြီးတော့အဲသူများကတကြက်လှူလိုက်ရင်လေတကြက်အဲ့ဒါမျိုးလေးထည့်ထားပြီးတော့အဲသင်္ကန်းမရှိတော့ဘူးဆိုရင်ကိုယ့်ဘာသာကိုသွားပြီးတော့ဆိုင်သွားပြီးတော့ဝယ်ကြရတယ်နော်အဲ့ဒါမျိုးဝယ်ရင်လေအဲဦးဇင်းတို့ကိုလမ်းကျော်ကိုကိုလျှောက်ပြီးတော့အဲပညာရေးလမ်းကျော်မှာတဲပြီးတော့လျှောက်ခဲ့ကြလို့ဦးဇင်းတို့ဒါတဖြည်းဖြည်းနဲ့အသက်ရွယ်ကြီးရတော့သူ့နေရာလေးနဲ့သူဖြစ်သွားကြတယ်နော်အဲအဲ့ဒါမျိုးလှုပ်ပြီးတော့ဦးဇင်းတို့စာတင်နိုင်နေတာဆိုတော့အဲ့ဒီကနေတဖြည်းဖြည်းနဲ့ဘွဲလေးတွေရအောင်ဦးဇင်းတို့ကြိုးစားခဲ့ကြတာဝိနည်းဝိတုဘွဲဆိုတော့ဒါပိဋကတ်တဘုံဘွဲပေါ့နော်အဲ့ဒီကနေပြီးတော့သာသနာတက္ကသီလဓမ္မစရိယဘွဲဆိုအဲ့ဒါဆို၄နှစ်ကြာတယ်ဒါကျမ်းပြုတ်ရတယ်တမ်းပေပါရေးရသာသနာတက္ကသီလမာဓမ္မစရိယဘွဲဆိုအဲ့ဒါကျတော့ MA သီးစစ်တင်ပေးရအဲကျမ်းတစောင်ရေးရနောက်သာသနာတက္ကသီလဓမ္မပါရဂုဘွဲဆို research လုပ်ပြီးတော့သူတေသနာလို့ရနောက် BA ဘွဲ MA ဘွဲ PhD ဒေါက်တာဘွဲဆိုအစင်းစင်းတက်လန်းကြတယ်အဲ့ဒါပြီးတော့မှဘယ်ချိန်ကျမှနေနိုင်ထိုင်နိုင်လေးဖြစ်သွားအောင်ဆိုသာသနာတက္ကသိုလ်ရောက်သွားပြီးတော့အဲ့ဒီမှာစာချဘုန်းကြီးဖြစ်သွားမှာပဲကိုဘဝနဲ့ကိုအတော်အသင့်နေနိုင်ထိုင်နိုင်လေးဖြစ်သွားဒါတော့မှအာဂနုဘုန်းကြီးလာမှာကိုကြောက်ကြောက်နေရနော်ဦးဇင်းတို့သာသနာတက္ကသိုလ်ကအဲ့ဒီအချိန်တုန်းကဦးဇင်းကဘယ်ဌာနမှာအလုပ်လုပ်ရုံဆိုတော့အင်္ဂလိပ်စာဌာနမှာလုပ်လို့ရတယ်အင်္ဂလိပ်စာပြရတယ်အခုမြန်မာနိုင်ငံမှာပါဠိကနေပြီးတော့အင်္ဂလိပ်ဘာသာပြန်အဖွဲ့၅ဖွဲ့ဖွဲ့ထားတာရှိတယ်ဦးစင်းကအဖွဲ့၅ထဲမှာပါတယ်နော်အဲအင်္ဂလိပ်စာဘာသာပြန်ရေးဆိုတော့ dictionary ရေးကြတယ်ဒီဘက်ကပါဠိ
တလုံးကိုဟိုဘက်ကအင်္ဂလိပ်လိုဥပမာသောတာပန်ဆိုရင်သောတာအပ္ပနာစရိဝိနာပေါ့တကရာကံတကရာဂာမိဆိုလို့ရှိရင်တကိန်အာဂာမိတကိန်တစ်ကြိမ်အာဂာမိပြန်လာတယ်ဆိုတော့ once return နာဟိုဘက်ကအနာဂံဆိုရင်နာအာဂာမိဆိုအာဂာမိပြန်လာသည်မဟုတ်အနာဂာမိပြန်လာတဲ့ပုဂ္ဂိုလ်မဟုတ် never return အဲ့ဒါမျိုးနဲ့အဲဘာသာပြန်ပြီးတော့ဦးဇင်းတို့အဲအဖွဲ့ကနေပြီးတော့အဲ့ဒါမျိုးလုပ်ရတယ်အဲ့ဒါမျိုးလုပ်ငန်းနှစ်ခုထမ်းဆောင်တာကိုတလတလဘယ်လောက်ရအောင်ဆုံးတော့အဲ့ဒီခေတ်ကနော်ပတ်စံ1500ရာဟုတ်လားပတ်စံ1500ဆိုတော့အဲ့ဒီ1500ဆိုရင်အာဂနုလာမကိုကြောက်နေရတာအာဂနုလာလို့ဦးဇင်းတို့လက်ဖေးဆိုင်မြန်လိုက်ပို့လိုက်လို့ရှိရင်သူ့ပတ်စံအကုန်ခုန်သွားတော့တာဆိုတော့တော်တော်ကိုဒုက္ခရောက်တာရှိတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များသတ္တံသာတန်ဃာကိုထောက်ပံ့ရတာကုသိုလ်ရတယ်ပြောကြည့်ပါသတ္တံသာတန်ဃာကိုထောက်ပံ့ရတာကုသိုလ်ရတယ်အဲ့ဒီသတ္တံတဲ့အချိန်မှာတော်တော်ကိုလိုအပ်ချက်တွေရှိကြတယ်နော်အဲအဲ့ဒီအချိန်မှာမပြည့်စုံမှုတွေနဲ့တော်တော်သွားရတာဦးဇင်းတို့အဲ့ဒီမှာသွားကြတော့နောက်ကပံ့ပိုးမှုအားကလည်းနေကြတယ်မေမေရရတကာရကမလည်းမရှိဦးဇင်းကနောက်ရမ်းခံတော့လေကိုယ့်အိမ်ကကိုယ်ပြန်ခံတာလားအဲ့လိုဆိုတော့နဘေးကလည်းပဲတိတ်ပြီးတော့ထောက်ပံ့မနေအင်အားမရှိကြတော့ဦးဇင်းတို့သာသနာတက္ကသိုလ်ရောက်သွားတော့ဘာတွေလုပ်ရအောင်ဆိုတော့ကျန်းပြူဖို့ရအတွက်အခက်ခဲကြုံတာနော်ကျန်းပြူဖို့ရဆိုငွေကုန်ကြတာရှိတယ်အဲ့ဒါမျိုးကြုံကြတဲ့အခါကျတော့ဦးဇင်းရဲ့ရဟန္တာကတည်းကတော့ကဦးဇင်းတို့နဲ့နော်ဦးလေးဦးကြီးတော်တဲ့ပုဂ္ဂိုလ်ကအဲ့ဒါတခါကြီးရေဦးဇင်းတို့တော့ဒီလိုလှုပ်เสียရလေးတွေရှိတယ်နော်ဒီလိုလှုပ်เสียရရှိတော့ရေရှည်မှကျတော့ပိုက်ဆံကုန်เสียအကြောင်းရှိတယ်ဆိုတော့ तू ကဘာလှုပ်ပြင်ဆိုတော့တော့ရွာဆိုတော့ဂျုံလေးတွေစုပေးတယ် तू တနစ်တနစ်ရရင်ဂျုံလေးတွေစုစုထားပြီးတော့နောက်ပိုင်းအဲ့ဒီဂျုံလေးတွေကိုထုတ်ရောင်းပေးပြီးတော့ဘာလှုပ်ပြင်ဆိုတော့ကွန်ပျူတာလေးတစ်လုံးဝယ်ပေးတယ်ဟုတ်လားနော်အဲ့ဒီကွန်ပျူတာတစ်လုံးကနေဦးဇင်းတစ်ဖက်ကစာရိုက်တယ်နော်အဲ့ဒီတွေကကြမ်းပြူတာတွေကိုဦးဇင်းတို့ကရိုက်ပြီးတော့အပြင်မှာနော်150နဲ့ရိုက်တယ်ဆိုရင်ဦးဇင်းတို့က100နဲ့အကြောင်းထဲမှာရိုက်ပြီးတော့အဲ့ဒါမျိုးနဲ့ငွေစုပြီးတော့ research လုပ်ရတာသူတေသနာလုပ်တာဒေါက်တာဝဲက9နှစ်ကြာတယ်နော်9နှစ်ကြာဆိုတော့အဲ့ဒါနဲ့တင်ဟိုပြေးရဒီပြေးရအဲ့ဒါမျိုးတွေဖြစ်ကြတာအဲ့ဒါကြောင့်စာသင်သားအရွယ်တွေမှာရေးကြည့်သလားမကြည့်ဘူးလားရေးကြည့်တက်နိုင်သမျှအခုသာသနာတက္ကသိုလ်တက်ကြတဲ့တန်ဃာများနောက်နိုင်ငံခြားထွက်ကြတဲ့တန်ဃာများအခုတိုက်တာတွေထဲမှာသတင်းသုံးနေကြတဲ့တန်ဃာများအဲ့ဒါလေးတွေကိုစွမ်းအားရှိသမျှနဲ့ပံ့ပိုးဖို့အဲဥစဉ်တို့ကအသက်ရွယ်လေးတွေရလာတဲ့အခါကျတော့ဥစဉ်ကကြောင်းတိုက်တီထောင်လိုက်တော့ဥစဉ်ရဲ့ကြောင်းတိုက်တွေမှာသတ်မှတ်ချက်လေးထားတာဒီကြောင်းတိုက်မှာနေတဲ့ပုဂ္ဂိုလ်ဆိုရင်တော့သင်္ကန်းတပိတ်ပရိခရာဝယ်စရာမလိုရလေအောင်ငါထောက်ပံ့မယ်ဆိုပြီးတော့အဲ့ဒါမျိုးနဲ့တဖြည်းဖြည်းနဲ့ဥစဉ်တို့ဒီကြောင်းတိုက်ဒါဒီကြောင်းတိုက်ကရေပြင်းကြီးပေါ်ကနေပြီးတော့ထူထောင်ထားတဲ့ကြောင်းတိုက်ပေါ့နော်ငါကရေပြင်းတပြင်းလုံးအဲ့ဒီကနေနောက်ဒီထဲမှာဦးဇင်းတို့ကိုမြေနေရာလှူပေးတဲ့ဆရာတော်ကြီးကအခုချိန်နေရှိသေးတယ်ဒီထဲမှာသတင်းသုံးတာရှိတယ်ရှင်မယစာသင်တိုက်တီထောင်ခြင်းနယ်လို့ကြားလို့တပြီတော့လာခဲ့တာဆိုပြီးတော့အဲ့ဒီဆရာတော်ကြီးကအဲသာသနာတက္ကသိုလ်ထဲကိုအခုဒီဆရာတော်ကြီးကကြောင်းတီလာတာလာပြီးတော့ရှင်မယထူထောင်ခြင်းနယ်ဆိုရင်တပြီတော့တပြားမှမယူပါဘူးဒီမြေကိုလှူမယ်ရှင်မယားလိုက်ကြည့်ပြီးတော့ကြိုက်လို့ရှင်အလှခံပြီးတော့ကြောင်းတိုက်ဖြစ်ထူထောင်ပါဆိုအဲ့ဒါနဲ့လိုက်ကြည့်ပြီးတော့ဒီနန်းလေးကိုဦးဇင်းတို့ရွေးလိုက်တာနော်ဒီနန်းလေးရွေးဆိုတော့အိမ်လေးတွေရောဗားလေးတွေရောရှုပ်ပွေးနေတာတော့ရှိတယ်ဒါပေမဲ့ဦးဇင်းကကြိုက်တာလေးတခုရှိတယ်မြို့ထဲမှာဆိုရင်ကားတန်ဘာတန်နဲ့တော်တော်လေးတန်ငါလေးပဲထိမ့်ရသိမ့်ရတော်တော်ခတ်အဲ့ဆိုဒီနေရာလေးဆိုရင်တော့အကောင်းဆုံးဖြစ်မှာပဲဆိုပြီးတော့လိုက်ကြည့်လိုက်တော့ဘာဆောက်ဦးမှမပေါ့ရည်ရွယ်ဘွက်တွေနဲ့အဲ့လိုဖြစ်နေတာဆိုတော့အဲ့ဒါနဲ့တင်နော်အဲစတင်ပြီးတော့မြည်စပြီးတော့ဖို့ရင်းနဲ့ဒါဦးဇင်းတို့ဒီကြောင်းတိုက်ခုတီထောင်တာဒါ9နှစ်သတ္တန်ပေါ့နော်ဘယ်နှစ်နှစ်သတ္တန်9နှစ်သတ္တန်9နှစ်သတ္တန်ဆိုတော့အဲ့ဒါဦးဇင်းတို့ဒီကြောင်းတိုက်စပြီးတော့တီထောင်တော့တတ္တိကောင်းတဲ့တကားတယောက်တွေ့နော်တတ္တိကောင်းတဲ့တကားဆိုတော့ဒုသူတော်ဇင်းတို့စက်မှုတွေကနော် UTL မိဇက်ထုတ်လို့ရင်ဒကာကြီးဦးသိန်းလွင်တို့မိသားစုကမောင်ကျော်သူဆိုတာရှိတယ်မောင်ကျော်သူဂရိမွန်ဆောင်မှုသူတို့လုပ်ကြတယ်နော်အဲ့ဒီတကကဥစဉ်ကိုညီကိုလို့ချစ်တယ်သူကနော်အဲအသက်ကတော့ဥစဉ်တို့တဲ့နည်းနည်းငယ်သေးတယ်အဲ့ဒါနဲ့မောင်ကျော်သူနဲ့တွေ့သွားပြီးတော့မောင်ကျော်သူကရှင်ဘုရားကျောင်းစပြီးတီထောင်မယ်ဆိုရင်တပည့်တော်ကကျောင်းဆောင်မယ်ဆိုပြီးတော့ဥစဉ်ရဲ့ကျောင်းထဲမှာသူတို့ကနော်ဒီမှာအဲနှစ်ကျောင်းဆောက်ထားပြီးတော့ဥစဉ်တို့တောင်းမှာတကျောင်းဆိုစုပေါင်းသူက၄ကျောင်း၅ကျောင်းလောက်ကိုစောက်ထားတာရှိတယ်သူတို့မိသားစုက
အဲ့ဒါစပြီးတော့ဆောက်တဲ့အခါကျတော့ဘာလေးသူတို့ကရှောက်ထားတော့ဆိုတော့အရှင်မြတ်ကြိုက်တလောက်သာနော်ဒီမှာအဆောက်အဦးနဲ့နေနိုင်တလောက်သာတန်ဃာကိုလက်ခံလိုက်အဲ့ဒါမျိုးလက်ခံလိုက်ရင်အဲ့ဒီတန်ဃာကိုဆွန်းလောင်းတဲ့ပုဂ္ဂိုလ်အဆင်မပြေသေးဘူးဆိုရင်လည်းပဲတပည့်တော်တို့မိသားစုကအာယုံလဲကတ်မယ်နေစွမ်းလဲကတ်မယ်ညပိုင်းကြိုင်လဲဂျင်းသုတ်ပါလာပြီးတော့ကတ်အောင်အဲ့ဒါအရှင်မြတ်ကြိုက်တလောက်သာလက်ခံလိုက်တပည့်တော်တို့မိသားစုကဘလောက်ထိလှုပ်ပြီးမှောင်တော့အရှိန်မရမချင်းတစ်နှစ်ဖြစ်ခြင်းဖြစ်မယ်နှစ်နှစ်ဖြစ်ခြင်းဖြစ်မယ်သူသုံးနှစ်ဖြစ်ခြင်းဖြစ်မယ်ရှင်မြတ်ကြိုက်တဲ့လောက်သာလက်ခံလိုက်ဆိုတော့အဲ့ဒါကြောင်းတိုက်စလိုက်တော့ဦးဇင်းတို့ကစချင်းက150လက်ခံလိုက်တယ်နော်ကြောင်းတိုက်ကိုအစအဦးဆုံး150နဲ့တာထွက်တဲ့ကြောင်းတိုက်ဆိုတော့မရှိတဲ့လောက်ရှာနော်အဲ့ဒီမိသားစုနဲ့အဲ့ဒါစပြီးတော့ထွက်လိုက်ကြပြီးတော့ကြောင်းတိုက်အဲ့ဒါဖြစ်လာတော့အဲ့ဒီနှစ်ကပဲစပြီးတော့တာမဏေကျော်စမုဝဲစပြီးလှုပ်ပေးကြတယ်အဲ့ဒါနဲ့တာမဏေကျော်ဆိုတာတာမန်နဲ့အဲ့ဒီကွင်ကတာမဏေကျော်မပြီးဘူးဟဲ့ကိုရင်ဆိုပေမဲ့သူကပိဋကတ်တပုံပြီးရဝိနိပိဋကတ်တပုံပြီးရတယ်နောက်ဒီဘက်ကအင်္ဂုတ္တပါဠိတော်17ကျမ်းအကုန်လုံးကုန်ရတယ်ဓမ္မပဒအထက်ကရာပထမအုပ်ဒုတိယအုပ်ကုန်ရတယ်အခြေခံတရာသိညုကုန်ကစုပေါင်းရင်စာမျက်နှာ9000လောက်ကျက်နိုင်မှတ်နိုင်တဲ့ပုဂ္ဂိုလ်မှာတာမဏေကျော်စမုဝဲပြီးကြတယ်အဲ့ဒီကွင်လေးတွေကိုစတင်ပြီးတော့မွေးတာအခုတပါးတပါးနဲ့ရလာတာဦးဇင်းတို့အဲ့ဒါမျိုးတာမဏေကျော်ပြီးပြီးသားကွင်ဒီကျောင်းကထွက်တာ80ကျော်သွားပြီဒါဆိုရင်နော်သာသနာမှာအများကြီးအဲတန်ဖိုးရှိပြီးတော့ဒါကြံခဲ့ကြတာအဲအဲ့ဒီအဆင့်ကိုရောက်သွားရင်အဲ့ဒီကွင်တွေကစာကြည့်တဲ့မြင်တဲ့အဲအတော်လည်းပဲထက်မြက်တဲ့ကွင်မှာပြီးတာဆိုတော့ထက်ထက်မြက်မြက်လေးတွေသာသနာအတွက်အားကိုးရတာလေးတွေပေါ်လာအဲ့ဒီကနေပြီးတော့ဦးစင်းကအဲ့ဒါတပါးနဲ့တန်ဃာကိုလက်ခံရင်လက်ခံရင်လည်းဒါဒီနှစ်ဒီကြောင်းဝါဆိုတာ360နဲ့3ပါဒီနှစ်ဝါဆိုကြတယ်အဲဒီကြောင်းကိုထူထောင်ရင်းနဲ့နောက်တစ်ကြောင်းထူထောင်ထားတာရှိတယ်အဲ့ဒါတော့ကြောက်ဆယ်မှာရှိတယ်ကြောက်ဆယ်မှာတရတော်ဓမ္မရရကြောင်းတိုင်းဆိုတာရှိသေးတယ်အဲ့ဒီမှာကြတော့လည်းပဲတရားဝါဆိုကြတယ်နော်ဒီကြောင်းတိုင်းကိုနေမဲ့ကွင်လေးတွေတောကနေရောက်လာရင်အဲ့ဒီကြောင်းတိုင်းမှာအခြေခံတစ်နှစ်ထားတူတယ်နေတတ်ထိုင်တတ်အောင်သာသနာမှာဘယ်လိုသွားလာရတယ်ဘယ်လိုစာကြည့်ရဘယ်လိုလုပ်ရတယ်ဆိုတော့အဲ့ဒီအကြောင်းကအခြေခံသင်ပေးတယ်သူကတနည်းအခြေခံပြီးမှဒီအကြောင်းတိုက်ကိုဝင်ခွင့်ဖြေရတယ်အောင်ရင်ဒီအကြောင်းတိုက်ကိုရောက်ပြီးကြာရင်အဲ့ဒီအကြောင်းတိုက်မှာပြန်ပြီးနေရနော်အဲ့ဒါမျိုးလေးနဲ့လှုပ်တာနောက်ဒီအကြောင်းတိုက်ကိုထူထောင်ရင်းနဲ့မြို့ထဲမှာအကြောင်းတိုက်တခုထူထောင်ထားတာရှိသေးတယ်သူက62လမ်း28 29ကြားမှာရှိတယ်ဦးဇင်းတို့ဒုက္ခရစရိယဘုရားကြီးနန်းလေးအိနန်လေးမှာကောလိတီထောင်တာတာရှိတယ်ဓမ္မရရဘာတန္တရကောလိဆိုတော့ဓမ္မရရကောလိဆိုလန်ဂွေ့ဂျ်ဆိုတော့ foreign language သင်ပေးတာအဲ့ဒီဘက်ကကြတော့နိုင်ငံတကာကိုခြေဆန့်ကြမဲ့လူငယ်များနိုင်ငံတကာကိုခြေဆန့်ကြသာသနာပြုကြမဲ့အဲရန်တော်များအတွက်အခြေခံအဲ့ဒီဘက်က language ပိုင်းသင်ပေးပြီးတော့ language 4မျိုးသင်ပေးတယ်အဲ့မှာကြတော့အင်္ဂလိပ်ဘာသာသင်ပေးတယ်တရုတ်ဘာသာသင်ပေးတယ်ကိုရီးယားဘာသာဂျပန်ဘာသာဆိုပြီးတော့4ဘာသာသင်ပေးပြီးအဲ့ဒီဘက်မှာလည်းပဲတန်ဃာသရင်သုံးတာ222ပါးရှိတယ်နော်အဲ222ပါးရှိတာဆိုတော့အဲ့ဒီဘက်ကကျတော့ကိုရင်လေးတွေကတမျိုးသူတို့ပညာရေးကျတော့ဒီကျောင်းတိုက်ကတမျိုးဒီကျောင်းတိုက်ကဖျားစာကိုအခြေခံပြီးတော့ခေတ်ပညာနည်းနည်းထည့်ထားတယ်ဟိုဘက်ကကျောင်းတိုက်ကကျတော့လောကီစာကိုအခြေခံပြီးတော့ဖျားစာကိုနောက်ကထည့်ထားတယ်အဲ့ဒီဘက်ကကျတော့9ရန်းကနေ10ရန်းထိလက်ခံဘလောက်ကနေဘလောက်9ရန်းကနေ10ရန်းနော်ငါးရန်ကနေ10ရန်အဲ့ဒီကိုရောက်လာပြီးတော့တောရွာကနေ4ရန်အောင်ပြီးငါးရန်တက်ချင်တယ်ဆိုရင်ကိုရင်ဝေလေးနဲ့အဲ့ဒီမှာလာနေလို့ရတယ်ငါးရန်6တန်းအဲ့ဒါတွေလက်ခံပြီးတော့10ရန်ဒီ private school လို့ပဲနော်အဲတီးတန့်ထက်တန်းကျောင်းလို့ပဲအဲ့ဒီမှာဆရာဆရာမတန်ခါအားအကုန်ထားထားပြီးတော့နဘေးမထွက်ရအောင်အဲ့ဒီကျောင်းထဲတွင်အပီးစီးသင်ပေးတယ်သူတို့ကြတော့10ရန်ပြီးမှဘဝကိုဆုံးဖြတ်လူထွက်မှာလားသာသနာဘောင်မှာနေမှာလားလူထွက်မဲ့ပုဂ္ဂိုလ်ကအဲ့ဒီမှာတက္ကသိုလ်သူကသူလူဝင်းနဲ့ထွက်ပြီးတော့တက်သွားလို့ရအဲဒီဘက်ကသာသနာပေါင်းဆက်နေမဲ့ပုဂ္ဂိုလ်မျိုးကြတော့စေရန်အောင်ပြီးသွားလို့ရှင်တပတ်ကတက္ကသိုလ်ကို distance ထားထားပြီးတော့အဝေးသင်နေကြရပြီးတော့ဘုံကြီးစာသင်ကြရနော်ဘုံကြီးစာသင်ပြီးတော့လူဘက်ကလည်းဘွဲရဘုံကြီးဘက်ကလည်းဘွဲရအဲ့ဒါမျိုးလေးတွေပေါ်ထွန်းရေးဆိုဒီနှစ်ဆိုရင်ဒါဒီကျောင်းမှာအဲစေရန်အောင်ပြီ6ပါးဒီမှာလာတင်ကြတယ်တပါးကဆိုရင်4ပါးသာဂုံတူးပါနော်အမှတ်450ဒါရကြတယ်နော်နောက်တပါးကအဲဘိုင်ဘိုတပါးထွက်တာရှိတယ်ဘိုင်ဘို
ကုန်နုထွက်ပြီးတော့အဲ့ဒါလေးတွေဒါကူသူတို့ကဆယ်ရန်ပြီးပြီးတော့တစ်ဖက်က distance နဲ့တစ်ဖက်ကကြတော့အဲဒီဘက်ကဘုံကြီးစာနဲ့အဲ့ဒါမျိုးသွားပြီးတော့တင်ညားတာအဲအဲ့ဒါကြောင့်မို့ဒီကျောင်းသုံးကျောင်းလုံးမှာအကုန်တာဝန်ယူထားပြီးတော့ဘယ်ကျောင်းမှမဆိုသင်္ကန်းတပိတ်ပရိခရာအဲအဲ့ဒါမျိုးနဲ့နော်လှူဒန်းပြီးတော့သွားဆိုဦးဇင်းတို့ကခံစားချက်နဲ့ပေါ့ငကိုယ်တော့ကဒို့တော့ကဒုက္ခရောက်ခဲ့တယ်နောက်ကတက်လာတဲ့မျိုးဆက်ဟာဒုက္ခမရောက်စေရဘူးဆိုပြီးတော့အဲသွားထားကြတာအဲ့ဒါမျိုးလှုပ်တဲ့နာမှာအခုဒို့သူတော်စင်များဝိုင်းဝန်းပြီးတော့ဒါအားပေးတဲ့သဘောမျိုးနဲ့လှူကြတန်းကြတာဟုတ်တယ်မို့လားနော်အဲကြောင့်မို့သာသနာပြုတယ်ပြုတယ်ဆိုတာဒို့သူတော်စင်များအတ္တဟိတပရဟိတနှစ်ဖက်လုံးကြည်တတ်တဲ့ပုဂ္ဂိုလ်တွေကသာသနာပြုကြတာပြောကြည့်ပါအတ္တဟိတပရဟိတနှစ်ဖက်လုံးကြည်တဲ့ပုဂ္ဂိုလ်မှသာသနာပြုနိုင်ကြတာတာမန်လူပြုနိုင်မှုလွယ်ရလားမလွယ်ဘူးသာသနာဝန်နံပါတ်ကလည်းပဲအတူတူပဲနော်ဒီမှာကြည်လိုက်လို့ရှိရင်လူကအဲသာသနာဒီလောကမှာရှိတဲ့လူတွေကိုအမျိုးအစားခွဲရင်၄မျိုးရှိတယ်တဲ့ဘယ်နှမျိုး၄မျိုးရှိတာအတ္တဟိတသာလှုပ်ပြီးတော့ပရဟိတမလှုပ်သူတဲ့ပြောကြည့်ပါအတ္တဟိတသာလှုပ်ပြီးတော့ပရဟိတမလှုပ်တဲ့သူအဲ့လိုမျိုးပုဂ္ဂိုလ်တွေကိုကြည်ရင်သူကြည် بوا ဖို့ချမ်းသာဖို့ပဲကြည်တယ်။ဘယ်နှမ်းရောက်ရောက်သူရဖို့ပဲကြည်တယ်။သူတစ်ပါးပစ္စည်းကိုကိုရဖို့ပဲစိတ်ဝင်စားတယ်။သူတစ်ပါးငွေကြေးကိုကိုရဖို့ပဲစိတ်ဝင်စားတယ်။ကိုကပြန်ပြီးတော့သူတစ်ပါးကိုဖြည့်ဆည်းပေးမယ်ဆိုတာじゃရှိရလား။မရှိဘူး။အဲ့ဒါမျိုးနဲ့ရှောက်လန်းပြီးတော့အတ္တဟိတနဲ့ရှောက်လန်းပြီးဘဝဆုံးသွားကြတဲ့ပုံကိုယ်တွေလည်းမရှိဘူးလား။ရှိ။အဲအဲ့ဒီပုံကိုယ်ကြတော့ပစ္စုပန်ဘဝမှာတော့နည်းနည်းအစင်တပြေရှိတယ်လို့ဆိုရပေမယ့်တန္တရာမှာကြတော့သူ့မှာအပိမဲ့သူ၊ကုညီမဲ့သူရှိဖို့လွယ်ရလားမလွယ်ဘူးအဲ့ဒါကအတ္တဟိတသာလှုပ်ပြီးတော့ပရဟိတမလှုပ်သူတဲ့ပြောကြည့်ပါအောင်အတ္တဟိတသာလှုပ်ပြီးတော့ပရဟိတမလှုပ်သူကဲနောက်တစ်ခုကကြတော့ပရဟိတသာလှုပ်ပြီးတော့အတ္တဟိတမလှုပ်သူတဲ့ပြောကြည့်ပါအောင်ပရဟိတသာလှုပ်ပြီးတော့အတ္တဟိတမလှုပ်သူပရဟိတဆိုတော့အများကောင်းကျိုးတွေတော့အများဟာတွေတော့လှုပ်တယ်ဒါပေမဲ့သူကိုယ်တိုင်ကကြတော့ဖြစ်ဖြစ်မြောက်မြောက်ကြီးပွားအောင်တိုးတက်အောင်ချမ်းသာအောင်လုပ်တာမရှိဘူးတဲ့အခုပရဟိတလုပ်တဲ့နေရာမှာတွေ့လိမ့်မယ်နော်ဒုသူတော်စင်မြတ်ပရဟိတလို့အဲလုပ်ကြပေမဲ့ကိုယ်ကိုယ်တိုင်စီးပွားရေးအခြေအနေအင်းအားကြတော့တော်တော်ကိုနည်းပြီးတော့အဲ့ဒါမျိုးနဲ့ဆိုရင်ရေရှည်လုံနိုင်ဖို့ကြလွယ်ရလားမလွယ်ဘူးပေါ့အဲ့ဒါကြောင့်ပရဟိတသာလုပ်ပြီးတော့အတ္တဟိတမလုပ်တဲ့သူတဲ့ဘယ်နှမျိုးရနှစ်မျိုးရအတ္တဟိတသာလှုပ်ပြီးတော့ပရဟိတမလှုပ်တဲ့သူပရဟိတသာလှုပ်ပြီးတော့အတ္တဟိတမလှုပ်တဲ့သူကဲနောက်တစ်ခုကကြတော့အတ္တဟိတလည်းမလှုပ်ဘူးပရဟိတလည်းမလှုပ်ဘူးတဲ့ပြောကြည့်ပါအောင်အတ္တဟိတလည်းမလှုပ်ဘူးပရဟိတလည်းမလှုပ်ဘူးလောကမှာလမ်းပြောင်နေကြတဲ့ပုဂ္ဂိုလ်တွေ jobless ဖြစ်ပြီးတော့အလုပ်လက်မဲ့ဖြစ်နေသူတွေမရှိဘူးလားရှိကြီးမားညက်ပန်းနိုင်လည်းမရှိဘူးဘယ်ရောက်အောင်သွားမယ်ဆိုတဲ့ပန်းနိုင်လည်းမရှိဘူးသူအတွက်လည်းမရှိသလိုလောကအတွက်ဘာသာအတွက်သာသနာအတွက်လူမျိုးအတွက်ဘာမှကောင်းတဲ့မှာမရှိပဲနဲ့အဲဘဝမှာဖြစ်သလိုနေဖြစ်သလိုစားဖြစ်သလိုသေသွားသူတွေမရှိဘူးလားရှိအဲ့ဒါကြတော့အတ္တဟိတလည်းမလှုပ်ပရဟိတလည်းမလှုပ်သူတဲ့သုံးမျိုးရဘယ်နှမျိုးအတ္တဟိတသာလှုပ်ပြီးပရဟိတမလှုပ်သူပရဟိတသာလှုပ်ပြီးတော့အတ္တဟိတမလှုပ်သူအတ္တဟိတပရဟိတနှစ်မျိုးလုံးမလှုပ်သူအကောင်းဆုံးကတော့အတ္တဟိတပရဟိတနှစ်မျိုးလုံးလှုပ်တဲ့သူတဲ့နံပါတ်၄ကပါတယ်လေအတ္တဟိတပရဟိတနှစ်မျိုးလုံးလှုပ်တဲ့သူအဲ့ဒါကြောင့်ဒုသူရောစင်မြာကိုဘဝလေးရှောက်လန်းရင်အတ္တဟိတဝန်းစာလဲပြည့်အောင်ဖြည့်ဖို့လိုသလားမလိုလားလိုတယ်ကိုကိုယ်တိုင်ကြီးပွားအောင်တိုးတက်အောင်အောင်မြင်အောင်ကြိုးစားရအဲ့ဒါမျိုးကြိုးစားပြီးရင်အဲ့ဒါတွေနဲ့တင်ဒုသူရောစင်မြာဒီတိုင်းထိုင်ပြီးตายာနေတဲ့သူဟိုရင်မူးနေတဲ့သူမဟုတ်ဖဲနဲ့အဲ့ဓာတွေကိုအသုံးချပြီးတော့ဘဝကိုရှောက်လန်းဖို့လိုသလားမလိုလားလိုတယ်ဘဝကိုရှောက်လန်းတဲ့အခါနော်တန်တရာအတွက်ပါပေါအောင်အဲ့ဒီကိုရှာထားတဲ့တဲ့ကကိုလည်းသုံးမယ်သူတို့ဘာကိုလည်းပေးမယ်ကျွေးမယ်သာသနာဝန်ထမ်းကိုလည်းလှူမယ်တန်းမယ်အဲ့ဓာမျိုးသွားမှဒုသူတော်စင်များနှစ်ဖက်လုံးကောင်းတဲ့ပုဂ္ဂိုလ်ဖြစ်မှာဟုတ်တယ်မို့လားအဲ့ဒါကြောင့်စုပေါင်းရင်ဘယ်နှမျိုး၄မျိုးတဲ့နော်အဲ၄မျိုးရှိတာဒါကလောကလူအလုံးကသိနေကြတဲ့အတ္တဟိတပရဟိတစပ္ပေမှာပြထားတဲ့အတ္တဟိတပရဟိတကြောင့်အဲ့ဒါမျိုးမဟုတ်ပြန်နော်စပ္ပေကအတ္တဟိတသမားဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲပြောတော့သီလနဲ့ပြည့်စုံအောင်ကိုတော့နေတယ်သူတို့ဘာကိုသီလရှိအောင်ဟောတာပြောတာမရှိဘူး
ကိုကိုတိုင်းတော့တမာရီနဲ့ပြည့်စုံအောင်နေတယ်သူတော်ဘာကိုတမာရီနဲ့စိတ်တည်ငြိမ်အောင်ပြောတာဆိုတာမရှိဘူးကိုတော့ပညာရှိအောင်နေတယ်သူတော်ဘာကိုပညာရှိအောင်ကြတော့ပြောပြတာမရှိဘူးကိုကိုတိုင်းတရားတွေအားထုတ်ပြီးတော့ယန္တာအစဉ်အရတ္တဖို့အစဉ်တည်ရအောင်သွားတယ်သူတော်ဘာကိုအဲ့ဒါမျိုးတရားအားထုတ်အောင်ကြတော့မလုပ်ဘူးတဲ့နောက်ကိုကိုတိုင်းကြတော့တရားသူတရားမြတ်တွေကိုပြန်လဲစဉ္ညာသုံးသက်တဲ့ပစ္စဝကနာဉာဏ်မျိုးနဲ့ရှိပြီးတော့သူတို့ဘာကိုအဲ့ရမျိုးဖြစ်အောင်ကြတော့ပြောမပြဘူးတဲ့အဲ့ဒါကိုအတ္တဟိတသမာတဲ့ဘာသမာအတ္တဟိတသမာစပ်ပေကပြောတဲ့အတ္တဟိတကတစ်မျိုးနော်ကိုကိုတိုင်းသီလရှိတယ်တမာရီရှိတယ်ပညာရှိတယ်အရတ္တဖို့ရှိတယ်ပစ္စဝကနာဉာဏ်ရှိတယ်အဲ့ဒါဆိုရင်အတ္တဟိတပရဟိတသမာကြတော့ဘယ်လိုပုဂ္ဂိုလ်မျိုးဖြစ်သွားတော့ဆိုတော့ကိုကိုတိုင်းသီလမရှိဘူးသူတို့ဘာကိုသီလရှိအောင်လိုက်ပြီးဟောပြောပြတာပေးတယ်ကိုကိုတိုင်းတမာရီမရှိဘူးသူတို့ဘာကိုရှိအောင်ပြောပြရတယ်ကိုကိုတိုင်းပညာမရှိဘူးသူတို့ဘာကိုရှိအောင်ပြောပြကိုကိုတိုင်းတော့တရားအားထုတ်ပြီးအရတ္တဖို့အစဉ်တည်ရောက်နေတာမရှိဘူးသူတို့ဘာကိုဖြစ်အောင်ပြောပြကိုကိုတိုင်းဆင်ញင်တဲ့ပစ္စဝကနာဉာဏ်မျိုးမရှိဘူးသူတို့ဘာကိုရှိအောင်လုပ်တယ်ဒါမျိုးတွေလည်းမရှိဘူးလားရှိအဲ့ဒါကိုကျတော့ပရဟိတသမာတဲ့ဘာသမာပရဟိတသမာသူ့အတွက်ကျတော့ဘာမှမလုပ်ဖဲနဲ့သူတို့ဘာအတွက်ကြည်တယ်ဖြစ်သွားတာအဲ့ဒါမျိုးတွေလေလောကမှာရှောက်လန်းတာရှိတယ်တဲ့နှစ်ခုလုံးဘာမှမလုပ်တဲ့လူလည်းပဲရှိတယ်တဲ့ကိုကိုတိုင်းလည်းပဲသီလမရှိဘူးသူတို့ဘာလည်းရှိအောင်မလုပ်ဘူးကိုကိုတိုင်းလည်းပဲတမာရီမရှိဘူးသူတို့ဘာလည်းရှိအောင်မလုပ်ဘူးကိုကိုတိုင်းလည်းပညာမရှိသူတို့ဘာလည်းရှိအောင်မလုပ်ဘူးကိုကိုတိုင်းလည်းပဲအရတ္တဖို့ယန္တာဖြစ်အောင်လုပ်တာမရှိဘူးသူတို့ဘာလည်းဖြစ်အောင်လုပ်ပေးတာဟောပြောပြတာမရှိဘူးကိုကိုတိုင်းဆင်ញင်တာလည်းမရှိဘူးသူတို့ဘာဆင်ញင်တတ်အောင်ပြောပြတာလည်းမရှိဘူးတဲ့အဲ့ရမျိုးကြတော့ဒုသူရောစင်များသူကြတော့အတ္တဟိတလည်းမလုပ်ပရဟိတလည်းမလုပ်တဲ့သူတဲ့ကဲနောက်ဆုံးသမားကြတော့အဲ့ဒါတော့အကြိုက်ဆုံးကကြတော့အတ္တဟိတပရဟိတနှစ်မျိုးလုပ်တာကြတော့ကိုကိုတိုင်းလည်းပဲကိုချင်းသီလကောင်းအောင်နေတယ်သူတို့ဘာကိုလည်းကောင်းအောင်ဟောပြောပြတာတွင်တင်ပေးတယ်ဒါမျိုးတွေမရှိဘူးလားကိုကိုတိုင်းလည်းပဲတမာရီရှိအောင်လုပ်တယ်သူတို့ဘာလည်းရှိအောင်ကိုကိုတိုင်းလည်းပညာရှိအောင်သူတို့ဘာလည်းပညာရှိအောင်လုပ်ပေးတယ်ကိုကိုတိုင်းလည်းပဲတရားသူတရားမြတ်ရအောင်နော်အရတ္တဖို့ရအောင်ကြိုးစားတယ်သူတို့ဘာလဲအဲ့ဒါမျိုးဖြစ်အောင်လုပ်ပေးတယ်ကိုကိုတိုင်းလည်းပဲဆင်ញင်တဲ့ပစ္စဝကနာဉာဏ်ရှိတယ်သူတို့ဘာလဲဆင်ញင်တဲ့ဉာဏ်ရှိအောင်လုပ်ပေးတယ်ဆိုတာကြတော့အတ္တဟိတပရဟိတနှစ်မျိုးလုပ်တဲ့သူတဲ့အဲ့ဒါကြောင့်လောကကနားလည်ထားတဲ့အတ္တဟိတပရဟိတနဲ့စာပေကပြောထားတဲ့အတ္တဟိတပရဟိတတူရလားမတူအဲ့ဒါကြောင့်လောကမှာနေရင်ဘာပဲပြောပြောဘဝဆိုတာခဏလေးနေရတာဖြစ်တဲ့အတွက်ကြောင့်ကိုယ့်အတွက်လည်းကောင်းအောင်နေပြီသူတို့ဘာတွေအတွက်လည်းကောင်းအောင်တက်နိုင်သမျှပံ့ပိုးကြဖို့လမ်းညွှန်ကြဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလုပ်ပြီးတော့ဒုသူတော်စင်များနေထိုင်မယ်ဆိုရင်ဖရာသာသနာတော်ကိုကျေးဇူးလည်းပဲဖရာကိုလည်းကျေးဇူးဆက်ပြီးသားကိုယ်ဘဝကိုလည်းအမှတ်ခံရရှိအောင်နေပြီးသားဖြစ်တဲ့အတွက်ကြောင့်တကယ်အတ္တဟိတပရဟိတအစစ်တွေဖြစ်လိမ့်မယ်တဲ့အဲ့ဒါကြောင့်နေနေကြတဲ့အခိုက်အတန့်မှာအတ္တဟိတကိုကြိုးရောပရဟိတသူတော်ဘာကောင်းကျိုးပါဆောင်ရွက်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်ကဲရေစက်ခွက်လေးတွေကင်ထားပြီးတော့ရေစက်ချရအောင်အလုံးမလိုက်ဆိုလေအောင်အရှင်ဖယားတပည့်တော်တပည့်တော်မတို့သည်ကံကို၎င်းကံဤအကျိုးကို၎င်းဖယားတရားတန်ခါအဖြင့်သုံးပါမွန်စွာယရနာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ရှေးဥစွာတရဏဂုံသုံးပါးနှင့်တကဝငါးပါးသောသီလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ကြပါကုန်၏အရှင်မြတ်ဖရာထိုမတပါဓမ္မတရဝါစုကြောင်းတိုက်၌သရင်သုံးတော်မူကြသောစာချစာသင်တန်ဃာတော်အရှင်မြတ်ပေါင်းအားတန်ခါကုန်ကိုရီမှန်၍ဤဝါစုသင်္ကန်းတို့ကိုသက္ကလူရန်ပါဤအရှင်မြတ်ဖရာဤသူပြုရမြတ်ပုံညကြောင့်
ချမ်းမြေအေကြီးပေမဲ့မြေတီချွေပြီထုတ်ချလမ်းမကောက်ဖဲရောက်ရပါလို့ထိုးထိုးဘဝကျင်းလဲရလဲဒုက္ခပေးတံယမအပေါမကောင်းဟုသမျှမတွေ့ရပဲ တပ္ပဧစာမင်္ဂလာကိုရွယ်ကာတတိုင်းရစေသောယနေ့ယခုပြုပြုသမျှမြတ်ပါကကိုမိပါဆရာမြို့တဟာနှင့်ကိုမဆောင်ကြကိုဆောင်နကအယင်းစာ၍ရှိသမျှလုံးစုံဘုံသုံးစက်တိဖြစ်ဖြစ်သမျှဝေနေရုယကြပါစေဘေးငါဝေတိညာထွေတာဓုခေါ်စေသောအလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောတာဓုတာဓုတာအလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောတာဓုတာဓုတာ အလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောတာဓုတာဓုတာ